读第二个，第二嘛，教育本来老少老样。အားလုံးပဲမင်္ဂလာပါကျွန်တော်မြန်မင်းပါ Felix by မြန်မင်းရဲ့ founder မြန်မင်းပါအားလုံးကိုပြန်လဲကြိုးလိုက်ပါတယ်ခင်ဗျာကျွန်တော်တို့လူမျိုးတော်တော်များလည်းအသားတက်စားတာအရန်ကိုနဲကြတယ်တောင်းတန်းဆိုရင်ကြောက်စလုံးလောက်နဲ့ကျွန်တော်ထမင်းတစ်ပကံပြီးသွားကြတယ်အသက်ကြီးလာတဲ့များလည်းဆရာဝန်တွေကလည်းအသားတက်နေလိုက်ဆိုကြောက်စားပါလို့ပြောကြတယ်အာကသာတော်လို့လို့ရှိရင်လည်းအာကသာကြီးပြားတွေအားလုံးကလည်းကြောက်စားပါလို့ပြောကြတယ်အဲ့တော့ကြောက်ကိုဘယ်နှလုံးစားလို့ရမလဲမသိဘူးဘယ်လောက်စားသေးမှလည်းမသိဘူးဟုတ်တယ်ဟုတ်ဆိုတော့ကျွန်တော်တို့ပြန်များပြီးခွဲချမ်းစိတ်ပြလိုက်ကြောက်မှာတော့အသားတက်တွေအများကြီးပါတယ်မှန်တယ်moment တလုံးပါပြီးသွားတော့သူတွေမှာ cholesterol တွေအများကြီးပါတယ်အဆီကနေရတဲ့ cholesterol တွေပါတယ်ပြီး minerals တွေ vitamins တွေ antioxidants တွေပေါ့ငယ်ရွယ်နုပြိုစေတဲ့အရာအများကြီးပါတယ်ဆိုတော့ကျုပ်တလုံးကလူတယောက်တည်းပြန်မြအပြည့်အရန်ကို healthy ဖြစ်စေတဲ့အစားအသောက်တစ်မျိုးဖြစ်ပါတယ်အဲ့တော့ဒါတွေကိုအများကြီးစားရောရလားဆိုတော့ကျုပ်ကအများကြီးစားရင်တော့ခုနကတော့ပြောသွားတဲ့ cholesterol တွေပါနေတဲ့အတွက်ကြောင့်အများကြီးများကြီးစားရဆိုတော့သူတွေမှာစီတက်ပြီးများပြီးတော့ပူတော့ဖိတ်ခဲ့တဲ့အဲ့ကြောင့်လူတွေအရင်ရှိအဲ့တော့ကျွန်တော်တို့ကကြက်ဥကိုပုံမှန်တည်းရဲ့ဗနလုံးစားတင်လဲဆိုရင်မိကိုပြန်ရောက်လာပါပြီကျွန်တော်အခုပြောသွားမှာဒီအားလုံးကတော့အနှစ်အကြောင်းပဲဖြစ်ပါတယ်အနှစ်ကကြတော့ကျွန်တော်ကိုလက်စထရောကိုခွဲခြားလို့ရှိရင်ဗျာ HDL LDL တို့ရှိရဲကောင်းတဲ့ကိုလက်စထရောမကောင်းတဲ့ကိုလက်စထရောအကြောင်းမှာပါတဲ့ကိုလက်စထရောမကောင်းတဲ့ကိုလက်စထရောကိုနည်းစီပါတယ်ဗျာအမထူးဆန်းဘူးလားဆိုတော့အဲ့လိုမျိုးဖြစ်တဲ့ကောင်းတဲ့ကောင်းကျိုးတွေရှိနေတော့မှဒီဟာကိုအများကြီးစားလို့မရတော့စဉ်းစားကြရမယ်ခုနကတော့ကိုလက်စထရောအုပ်စုမှာဘလောက်ပဲကောင်းကောင်းကောင်းလာတဲ့အရန်များလာရင်လည်းမကောင်းလေအဲ့တော့ဘေးဖြစ်တဲ့တန်ဆေးလွန်ပြီးပေါ့အဲ့ဒါကြောင့်မို့ကြောက်ဥကိုအနှစ်ကိုစားပြီဆိုရင်တရက်ကို3လုံးအောက်ပေါ့2လုံးကိုကကိုလက်စထရောတွေမများအောင်လေ့ကျင့်ခန်းတွေအများကြီးလုပ်တယ်ဆိုမှအများဆုံး3လုံးလောက်ပဲစားတင်တယ်အလွတ်အကျွံလေ့ကျင့်ခန်းတော့တနေ့ကိုလောက်ရတဲ့ကာယတွေအသုံးပြုပြီးလောက်ရတဲ့လုံးနေရတဲ့တွေ့တော့မှတရက်ကိုကြောက်ဥအနှစ်ကို5လုံးပဲစားတင်တယ်ပုံမှန်ရတော့ကျုပ်ကိုနှလုံးမဲ့စားပေါ့နှလုံးစီတင့်တော်ပါတယ်အနှစ်ကိုပြောတာပါအကာကတော့ကိုယ့်ရဲ့တရက်တာမှာကိုယ်လိုအပ်တဲ့အသားပမာဏကိုပြန်ချင့်ချိန်မှာဆိုကြပါဆိုပေါင်100ရှိတဲ့လူတစ်ယောက်ဆိုရင်ကျွန်တော်တို့ကတဝက်လောက်ပေါ့ခန္ဓာကိုယ်အလဲချိန်တဝက် 50 grams of protein ကိုစားသင့်ပါတယ်ကျွန်တော်တို့ research တွေအရတော့ကျုပ်တို့လုံးမှာ 6 grams of protein ပါတယ်ဆိုပေမဲ့ကျွန်တော်တို့နိုင်ငံမှာကျုပ် size ကအရင်မကြီးဘူးအဲဒါကြောင့်ကျွန်တော်တို့ 5 ဆိုပြီးတော့ကျွန်တော်ယူစားပါတယ်အဲ့တော့တလုံး 5grams of protein ဆိုရင်ခုနကတော့ပေါင်100ရှိတဲ့သူတရားဆိုရင်တစ်ဝက်စားရမယ်ဆို50 grams of protein ဆိုတော့ကျုပ်ကိုတရက်ကို10လုံးအများဆုံးစားလို့ရပါတယ်ကိုကအလွတ်အကျွံပေါ့လေ့ကျင့်ခန်းလည်းလုပ်ချင်တယ်ပြီးကိုကကြွက်သားတွေအများကြီးတိဆောက်ချင်ဝါရှင်နာမုံတော့ကြွက်သားတွေတိဆောက်ချင်တယ်ဆိုတော့ဇာတူစားလို့ရတယ်ဇာတူဆိုတော့ကျုပ်အလုံး20ပေါ့ဗျာအဲ့လောက်တိစားလို့ရတယ်တို့တော့ကျွန်တော်အကြံပေးချင်တာတော့9လုံးကနေ10လုံးအထိပဲကောင်းပါလေအသားတွေအများကြီးစားမိလို့ရှိလို့ရှိရင်ကိုယ်ခန္ဓာကိုယ်မှာမကောင်းတဲ့ဘေးထွက်ဆိုးကျိုးတွေအတွင်းကလီစာတွေကိုဖျက်ဆီးတတ်တယ်။ဥပမာကြောက်ကတ်တွေပေါ့နော်။အသေးတွေဖျက်ဆီးတတ်ပါတယ်။အစာအိမ်ကိုလည်းနာစေပါတယ်။အဲဒါကြောင့်နောက်ထပ်ဗီဒီယိုမှာတော့အသားစားခြင်းရဲ့အဲကောင်းကျိုးဆိုးကျိုးတွေကိုကျွန်တော်ဖော်ပြသွားမယ်။ဒီနေ့ဗီဒီယိုမှာတော့ကြက်ဥတီကျွန်တော်တရက်လုံးမှာ9လုံးကနေ10လုံးဒီပဲစားပါလို့အကြံပေးချင်ပါတယ်။ကြက်ဥအနှစ်ဆိုရင်တော့2လုံးစားပါလို့အားလုံးပြောချင်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။